တိတ်ဆိတ်ငြိမ်သက်မှုနဲ့အားနေခြင်းဆိုတာကိုမမားပါစေနဲ့တိတ်ဆိတ်ငြိမ်သက်နေတိုင်းအားနေတာမဟုတ်ဘူးဒါကိုသိထားဖို့လိုတယ်ကိုယ့်ရဲ့တစ္ဆာရှိမှုကကိုယ့်ကိုကျုံပြန်ဖြစ်စေတာတော့လက်မခံပါနဲ့တစ္ဆာရှိပါဒါပေမဲ့ကျုံမဖြစ်ပါစေနဲ့ကိုယ်ဘဝမှာဘလို့ခံစားနေရတယ်ဆိုတာကကိုဘလို့ပုံစံရှိတယ်ဆိုတာထက်ပိုပြီးတော့မှအရေးကြီးပါတယ်။ကြည့်တော့ကိုယ့်ရဲ့ခံစားမှုတွေကိုဂရုစိုက်ရမယ်။ကိုယ့်ရဲ့ရုပ်သင်္တန်းထက်ကိုကိုယ့်ရဲ့ခံစားမှုတွေကိုပိုပြီးတော့မှဂရုစိုက်ရမယ်။လောကမှာကိုယ်ဆွဲဆောင်နိုင်တဲ့အရာတွေရှိတယ်။အဲ့ဒီဆွဲဆောင်နိုင်တဲ့အရာတွေကတော့ကိုယ့်အတွက်အစင်သင်းဖြစ်နေတဲ့အရာတွေပဲကိုကိုကိုတန်တရာရှိခြင်းဆိုတာကပုံမှန်ပါပဲဒါပေမဲ့ရက်တန်လိုက်တာကတော့ကိုယ့်ရဲ့ရွေးချယ်မှုပဲဒီတော့ကိုကိုကိုတန်တရာရှိရင်ရှိပါစေဘယ်တော့မှမရက်တန်ပါနဲ့အတိတ်တစ်ခုကိုစတင်ခြင်းဆိုတာကနေရာတစ်ခုမဟုတ်ပါဘူးစိတ်ခံယူချက်တစ်ခုပါဒီတော့ကိုအစ်စ်တစ်ခုစတင်ခြင်းပြီဆိုရင်ခံယူချက်ပြောင်းလိုက်ရပါမယ်နေရာပြောင်းစရာမလိုပါဘူးကိုပြောနေတဲ့စကားလုံးတွေကကိုနေထိုင်ရာအိမ်ဖြစ်လာတယ်ကောင်းတဲ့စကားလုံးတွေကိုပြောနေမယ်ဆိုရင်တော့ကိုကကောင်းတဲ့နေအိမ်မှာနေနေတာပဲဆိုးတဲ့စကားလုံးတွေကိုပဲအမြဲတမ်းပြောနေမယ်ဆိုရင်တော့ကိုကဆိုးတဲ့အိမ်မှာနေနေတာပဲနောက်တစ်ခါလူတယောက်ယောက်ကကိုကိုဆွဲချရင်ယုံကြည်မှုရှိခြင်းကညီသက်တယ်မလုံခြုံမှုစိတ်ရှိခြင်းကစုညံနေဆိုတာကိုသတိရလိုက်ပါကိုဘဝဟာပြင်းစရာလည်းမကောင်းပါဘူးကိုဘွားဟာစိတ်ညစ်စရာလည်းမကောင်းပါဘူး။ကိုဘွားဟာစိတ်တက်ကြစရာလည်းမကောင်းပါဘူး။ဒါပေမဲ့ကိုကိုတိုင်းကအဲ့လိုဖြစ်နေတယ်လို့ဒရာမာတွေလုပ်နေတာပါ။တမ်းပါပါဆက်လက်ရွေးရှားပါ။နောက်ထပ်ထပ်ပြီးတော့ပျော်ရွှင်ဖို့အချိန်ကြပြီလို့သတ်မှတ်ထားပါ။ကိုမရီမန်းချက်ပန်းနိုင်တစ်ခုရှိပြီဆိုလို့ရှိရင်တော့အဲ့ဒီရီမန်းချက်ပန်းနိုင်ကိုရောက်သွားပါရောက်အောင်သွားဖို့အတွက်ကိုနည်းနည်းလေးတော့ကြောက်နေလိမ့်မယ်ဒါပေမဲ့အများကြီးပူပြီးတော့စိတ်လှုပ်ရှားစရာကောင်းပါတယ်ကျောင်းပညာရေးကကိုကိုဘဝမှာနေထိုင်နိုင်ဖို့အကူအညီပေးလိမ့်မယ်ကိုကိုကိုပြန်ပေးတဲ့ပညာရေးကတော့ကိုကိုကံကောင်းစေလိမ့်မယ်ဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တန်ဖိုးရှိတဲ့ဆွေးများသာဖြစ်ပါတယ်ကျွန်တော်လူငယ်တွေနဲ့မိတ်ဆွေတွေဟာလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြစ်သင်းရင်အောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်တို့